သမားတွေကအဲဒီနှစ်ဖက်အစိုးရရဲ့ညှိနှိုင်းမှုအခြေအနေမှာဒီရွှေပြောင်းလို့သမားတွေဒီမြန်မာနိုင်ငံဘက်ကိုပြန်ဝင်ရောက်လာနိုင်ဖို့ကဘာတွေအခက်အခဲရှိနေမလဲရှင်လောလောဆယ်မှာမဲဆောက်မြောက်ယူပဲအချမ်းတော့မြန်မာပြည်ပဲအချမ်းတော့ဒီပဲအချမ်းအာဒီမဲဆောက်ပဲအချမ်းတော့ဒါစတူဒင့်စီစဉ်ထားပြီးတော့ဟိုဘယ်လိုကောင်းမလဲအာညှိနှိုင်းဆောင်လို့ရတယ်ဟိုမှာမဲဆောက်မှာကျန်တဲ့အခုပြန်နေဆိုတာလည်းမဲဆောက်မှာရှိနေတဲ့လူတွေပြိမိနေတဲ့လူအကောင်းဆုံးတော့မလို့ပြန်မဲ့လူတွေပြန်လို့ရတာပြဿနာကတခြားနေရာမှာရှိနေတဲ့လူတွေပေါ့နော်အဲ့တော့အဲ့ဒီတခြားနေရာမှာရှိနေတဲ့လူတွေမှာတောင်ပိုင်းမြောက်ပိုင်းအကုန်လုံးပေါ့ဒါပေမဲ့ central ကများတဲ့အတွက်ကြောင့်မလို့ဒီဘန်ကောက်ကနေပေါ့ဘန်ကောက် area ဝင်းကျင်ကအဲ့ဒီခရိုင်ကလူတွေပြန်ဖို့ဟိုလူကလည်းများတဲ့အတွက်ကြောင့်အဲ့ဒါကိုဦးစားပေးပြီးတော့ဒီမြန်မာနိုင်ငံအစိုးရနေပြီးတော့မြန်မာတိုင်းဝမ်ရဲ့တစ်စင်းထိုင်းအစိုးရနေခွင့်ပြုချက်ကိုရယူနေပါတယ်ဆိုတော့အဲ့ဒီဟာကတကယ်လို့အဆင်ပြေပြီဆိုတော့လည်းတော့သူသူဆိုလို့စပြီးလက်ခံနေပြီဆိုတော့မဲဆောင်မြောက်ပြန်ရတော့တော်လို့ရကြမှာဒါပေမဲ့ခက်တာကကျွန်တော်တို့ရဲ့ဒီတောင်ပိုင်းရဲ့မြောက်ပိုင်းရဲ့ပြည်ပေါ်လာအဲ့ဒါတွေကဥပမာမြောက်ပိုင်းမှာဆိုလို့ရှိရင်တာချီလိမယ်ဆိုင်ရှိမယ်ကျွန်တော်တို့တောင်ပိုင်းမှာရေနောင်းကော့တောင်ပေါ့ကော့တောင်ပဲအချမ်းမှာလည်းပြင်ဆင်ရရှိတာအချို့ပြင်ဆင်ထားတာတော်တော်လေးကိုဒါပေမဲ့ဒီဘက်ကပြန်လှုပ်ဖို့ကိစ္စကခရိုင်တွေကဒီဘက်မှာထိုင်းနိုင်ငံမှာ98ခရိုင်ဆိုလို့မှာတို့ခရိုင်လိုက်မှာတို့ကဟိုဘယ်လိုကောင်းလဲအုတ်ချုပ်ပိုင်ဝင်အာဏာတွေပေးထားတဲ့ခါကျတော့အဲ့ဒီခရိုင်အသီးသီးကနေလော့ဒေါင်းလုပ်ထားတယ်လော့ဒေါင်းလုပ်ထားတဲ့ခါကျတော့ဒီလူတွေဘယ်လိုမှပြန်လာဖို့ကမလွယ်သေးဘူးကုသိုလ်အစင်းပေးထားတာ16,000ဟိုဝင်ကျင်ရှိနေပြီဆိုတော့လည်းကျွန်တော်တို့သိရတယ်ပေါ့နော်ဟိုပြောမှဆိုလို့ရှိရင်တော့အထက်ကျဲတွေကတော့အခုဒီရင်ဆိုင်တွေကတော့မဲဒီပြန်ဖို့ဥမာဟိုကုန်းကြတဲ့နေရာတဲ့နေရာတွေပေါ့ဖူကက်တို့လို့ကော့စမွေတို့လို့အဲ့ဒီလေကျွန်းတို့လို့နေမှာနေရတဲ့ဘယ်လိုသမားတွေကသူတို့တွေအစားဖို့ကအစားဖို့အစားတော့ကရိုက်ကြသမားတွေရှိရနေပြီရှာစားလို့ရတယ်အပေါင်းအသင်းတွေရှိရတယ်အလုပ်ရှင်တွေကလည်းကြွေအောင်ကြွေးနိုင်တယ်ဒါပေမဲ့နေစည်းပေါ့အဲ့ဒီနေရာတွေနေစည်းအရင်ကြည့်တယ်အဲ့နေစည်းတွေကိုမခံနိုင်တော့အခုဆိုရင်ဟိုကျွန်တော်တို့ကစီးရင်ဒီမှာလမ်းပို့ပြီးတော့အဲ့ဒီအညီကိုလေးလမ်းပြောတာပဲဟိုတရားဝင်ကျင်တော့ရှိရတာလေကျွန်းတို့ကတော့မာဒီဖုကက်မှာဆိုတဲ့အများကြီးပဲဆိုတော့ဒီလူတွေပြန်ဖို့ဟိုတော်တော်လေးကိုဘယ်လိုခေါ်မလဲဒီတော်တောင်းတွေချုပ်ဖို့နဲ့ခေတ္တဖွင့်ဖို့သူတို့လည်းစောင့်ဆိုင်နေတယ်ပေါ့ရှိပါဟုတ်ကဲ့ဒါဆိုရင်မြန်မာဘက်ကမြန်မာရွှေပြောင်းလူသမားတွေကဒီမြန်မာနိုင်ငံကိုပြောင်းဝင်လာဖို့ကထိုင်းနိုင်ငံရဲ့အဲလော့ဒေါင်းချထားတဲ့ဒီအစီဒီထိုင်းနိုင်ငံရဲ့လော့ဒေါင်းအခြေအနေအဲအဖြေလျှော့မှုအပိုင်းမှာပဲမူတည်နေရပါတော့နော်ဟုတ်ကဲ့နှစ်ဖက်စလုံးမှာပဲဒီထိုင်းနိုင်ငံရဲ့ဒီအဲ့ပေါ့သူတို့ရဲ့အခုလက်ရှိကာဖျူးနဲ့ဒီလော့ဒေါင်းချထားတဲ့ဟာအဲ့ဒီအပေါ်မူတည်သလိုနောက်ဒီဘ ਹੁ အစိုးရနေသူတို့ရဲ့ဒီဘ ਹੁ အစိုးရပေါ့နော်အဲ့ဒီကနေပြီးတော့အာဒီရှင်ရောင်းလို့သမိုင်းပဲဟိုကင်းလို့ခွင့်သဘောမျိုးနဲ့အဲ့လိုမျိုးဟိုဘယ်လိုပုံလဲအခွင့်ရအထူးတရက်နေနေအဲ့လိုမျိုးခွင့်လို့ခွင့်ပြုပေးလိုက်မယ်ဆိုရင်တော့အဲ့ဒါအဆင်ပြေနိုင်တယ်အဲ့လိုမျိုးလုပ်ပြီးတော့အမိန့်ကျင်ညာချက်ထုတ်လာရင်မှအဲ့ဒီဟာကဒီခရိုင်မူးတွေရှိအတိအကျရောက်မှာအဲ့ဒါမှခရိုင်မူးတွေလည်းသူတို့ကစီစဉ်လို့ရမှာကျွန်တော်တို့ဟိုမနေ့ရက်ရောတနေ့ရက်ရောပေါ့နော်ဒီခေါင်းဆောင်ရေနောင်းခရိုင်ကနေပြီးတော့ကျွန်တော်တို့ရှိကိုသူရဲ့ဝန်ထမ်းအနေနဲ့အတိပေါ်လေဒီနန်းလေးဒီစီကျွန်တော်တို့ရှိလို့ဆက်တူလာပြီးတော့ဒီအကျိုးအကြောင်းနဲ့ပတ်သက်ပြီးတော့မေးတာလည်းရှိပါတယ်အဲ့တော့သူတို့ဘက်ကနေတကယ်လို့လွတ်ပေးရမယ်ဆိုလို့ရှိရင်ရနောင်းခရိုင်ကနေသူတို့တရက်ကိုအယောက်100လောက်သူတို့စီစဉ်ပေးနိုင်မှာပေါ့နော်အဲ့လိုကူညီပေးနိုင်မယ်လို့သူတို့ကကမ်းလမ်းတယ်ဒါပေမဲ့သူတို့မှလည်းအဲ့ဒီအဲခွင့်ပြုချက်အလားလို့လေသူတို့ဒီတိုင်းလုပ်လို့မရဘူးပေါ့နော်ပြည်ထောင်စုရှိတဲ့နောက်တခြားအနာဖိုင်တွေတခြားခရိုင်တွေနေချိတ်ဆက်လုပ်အောင်ဖြစ်တဲ့အတွက်ကြောင့်မလို့အာဘယ်လိုမျိုးပေါ်တော့ခင်ဗျာကစီစဉ်ဗျာစီစဉ်ဆောင်ရတာလက်ခံနေမယ့်အနေဒါရှိပြီလားခင်ဗျာလက်မေ့ရတာကျွန်တော်တို့ပေါ်တော့ခင်ဗျာမျိုးကိုလေကျွန်တော်တို့အကြောင်းကြားပြီးတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့တွန့်ရင်အချိန်ပြန်ရမေ့ရတာပေါ်တော့ခင်ဗျာမျိုးဘက်ကလည်းသူတို့ဘက်ကလည်းလက်ခံမယ်ဒါနဲ့ဒီကဘယ်နှယောက်လာမယ်ဘယ်ပြည်နယ်တွေကိုပြန်မယ်အဲ့ဒီစည်းရင်းပေါ့လေအဲ့ဒါရတယ်ဆိုသူတို့ကဟိုမှာအာဟိုနေရေးထိုင်ရေးတူလီမို့တခါတည်းတိုက်ရိုက်သူတို့ပြန်မယ်ပြည်နယ်တွေပြန်ပို့ပေးတယ်စည်းရင်းပေးနိုင်တယ်အဲ့လိုပြောရတာကျွန်တော်တို့တခါမြန်မာတန်ရုံးဘက်မှာလည်းတာမစီနဲ့ဆင်ကျွန်တော်တို့ဆက်သွယ်ပြီးတော့ဒီဟိုပြန်ရေးကိစ္စကိုပေါ့နော်ပြောကြည့်တဲ့အခါမှာတာမစီကိုယ်တိုင်လည်းတကယ်လို့လိုအပ်တယ်ဆိုလို့ရှိရင်သူ့အနေနဲ့စာတန်ရုံးအနေနဲ့စာထုတ်တာထုတ်ပေးလို့ရတယ်သို့တော့ဒီခရိုင်ဝန်ဘက်ကနေပြီးတော့တခြားသောခရိုင်တွေနောက်ပြီးတော့သူတို့ရဲ့ဘိုးအစိုးရနေပြီးတော့ခုမှချက်မရှိသေးဘဲနဲ့လှုပ်လို့ရနိုင်မှာလားပေါ့နော်ဒီဟာကိုကျွန်တော်တို့အခုတော့ဆွေးနွေးနေတော့ပဲအမြန်ဆုံးဖြစ်အောင်ပေါ့နောက်တစ်ခုကဒီရနောင်းခရိုင်တွေမှာအခုပြိမိဟိုဒါပေါ့ရောက်ပြီးတော့လော့ဒေါင်းပြီလို့ပြန်လို့မရတဲ့လူတွေရှိတယ်။နောက်အချုပ်ဟိုပေါ့လောက်ကအချုပ်မှာ100ကျော်ရှိတယ်။အားလုံးပေါင်း300ဝန်းကျင်လောက်ကကျွန်တော်မှဒီလိုမျိုးရှိနေတယ်။အဲ့ဒီလူတွေကိုပထမဦးစားပေးပြန်ပြီးတော့ပို့နိုင်အောင်တော့အခုကျွန်တော်တို့ဟိုပေါ့ဟိုစေတန်ညှိနှိုင်းနေတဲ့အစီအစဉ်တော့ရှိပါတယ်။အထူးသဖြင့်
ကျမကြီးမကောင်းတဲ့လူတွေပေါ့အဲ့ဒီမှာအရေးပေါ်အဲ့ဒီမှာပါတယ်ဗျအဲ့ဒါကိုကျွန်တော်တို့ပြန်ပြီးပို့နိုင်ရေးကိုအခုဟိုပြင်နိုင်ရေးတန်းရှိပါတယ်အဲဆိုရကချထားတဲ့ဒီမြို့နယ်ကြီးမှာချထားတဲ့ lockdown season တွေကိုဖြေဖို့ဆိုလို့ရှင်အထူးစီစဉ်တရက်ဆိုတော့အထူးစီစဉ်တရက်ကရောဒီနှစ်နိုင်ငံညှိနှိုင်းမှုအခြေအနေတွေပေါ်မှာဖြစ်လာနိုင်တဲ့အခြေအနေမျိုးရှိလားရှင်ဟုတ်ကဲ့ကျွန်တော်ထင်တာကဖြစ်လာနိုင်ပါတယ်ဒါပေမဲ့လူကသိမ့်များတဲ့အခါကျတော့အခုဆိုလို့ရှိရင်တဘောကကျွန်တော်တို့အလုပ်သမားတန်ရာရှိရုံးကနေပြီးတော့ကျွန်တော်တို့ဒါ hotline hotline မျိုးကျွန်တော်တို့ e-form ပေါ့လေဒါကသူတို့ဘယ်လိုမှပြန်တဲ့လူတွေကဘယ်လိုပြန်မယ်ဟာလားပဲနေပြန်မယ်ဒါတွေသိရဆိုလို့ချင်းပိုကလည်းဟိုစင်ရဲစင်ရဲလိုအပ်တဲ့အစီအစဉ်တွေကိုလုပ်လို့ရအောင်လို့ဒါကိုဟိုပါပေါ့ဒီ e-form ကိုဒီဟိုဖြည့်လို့ပြန်မဲ့လူတွေဖြည့်ဖို့ဆိုရင်လုပ်ထားတယ်အဲ့ဒါလည်းပြရလူရှိတယ်ဒါပေမဲ့တကယ်လို့အားလုံးတော့ကဟာလားဒီမှာပြန်မဲ့လူအားလုံးတော့ဒီ e-form ဟိုကောင်းမွန်ဖြည့်နိုင်မယ်အခြေအနေသိရမယ်ဆိုလို့ရှိရင်တော့ဟိုဘက်ကစီစဉ်ရလဲပိုကောင်းမယ်အခုကဖြစ်နေတာကနှစ်ဖက်စလုံးမှာကခိုင်းဆိုတာမှာအဆိုးအမောမှာပြန်မဲ့လူနဲ့ပြန်မဲ့ရက်တွေနဲ့ပြန်မဲ့ data ကြီးတွေကိုနှစ်ဖက်စလုံးကတိတိကျကျလေးနဲ့သိဖို့လို့သိကျင်တာပေါ့နော်အဲ့လိုသိမှသူတို့ဘက်ကလည်းကြည့်တော့လည်းဟုတ်တယ်ဒီဟာဌာနတစ်ခုလည်းလုပ်လို့မရဘူးခုနပြောတယ်ဟိုဥသာပေါ်ခုနအာဏာပိုင်ရှိတယ်လို့နောက်ပြီးလုံရုံးနဲ့ပတ်သက်တဲ့အာဏာပိုင်ရှိတယ်လို့ဒီကျမကြီးနဲ့ပတ်သက်တဲ့ကောင်ဝင်ရှိတယ်လေပြည့်ရခါကျတော့ကုန်းလန်းတယ်ပို့ဆောင်ရေးပေါ့နော်ဗာကာရှူကလည်းသူကဗတနိုင်ငံလုံးတော့သူတို့နိုင်ငံရထုတ်ပြန်လာတဲ့ဟာဒါကိုလည်းချိုးဖောက်လို့မရဘူးအဲ့ခါကျတော့တော်ကဘန်လောက်ကနေတွောင်းမယ်ဆိုလို့ရှိရင်မဲဆောက်ဖို့ဆိုဘယ်ချင်းမှအရောက်ဝင်ရမယ်ဝင်ပြီးတော့လေဒီမှာခုနပြောစီစစ်တဲ့ကိစ္စတွေဟိုကျန်းမာရေးဘာညာဒါတွေဖြတ်သန်းဖို့အတွက်ဒီ process တွေအကုန်လုံးဒီစင်တိုင်းမတိုင်းရောအကုန်ပြရအောင်သူကဒါတွေကိုသူတို့ကလည်းချိန်ညင်ရတဲ့သဘောရှိတယ်ထင်တယ်ဟိုခွင့်ပြုချက်ကတော့ကျွန်တော်တို့ဒီမှာလေရမယ်လို့ထင်ပါတယ်โอเคနောက်တစ်ခုကကြတော့လေရွှေပြောင်းလို့တမားလို့ပြောလို့ရှိရင်ပေါ့เนาะကုန်းပေါ်ကရွှေပြောင်းလို့တမားလို့လောက်ကိုပဲကျမတို့ကပြောသွားတာများတယ်ပေါ့เนาะရေလုံငန်းတွေမှာရှိနေတယ်မြန်မာရွှေပြောင်းလို့တမားတွေရဲ့အခုလက်ရှိအခြေအနေကရောဘယ်လိုဖြစ်နေလဲရှင်အာကျွန်တော်တို့ဟိုရေဦးရအဖြစ်ပြောမယ်ဆိုလို့ရှိရင်တော့ရေလုံသားတွေအတွက်ကအာကျွန်တော်တို့ပြောလို့ရတာဟိုတခြားလုပ်ငန်းတွေနဲ့စားရဲဆိုလို့ရှိရင်တော့အခက်အခဲအာသူတို့နေကအများကြီးတက်တာလို့ပြောလို့ရတယ်ဘာလို့သူတို့ကပုံမှန်အလုပ်တွေရှိနေတယ်ဒီလိုထွက်နေရတယ်ဟလာနောက်ပြီးတဲ့အခါကျရင်ဒီဝင်ငွေကဥမာဒီပြောမယ်ဆိုလို့ရှိရင်သူတို့ရောက်တဲ့နေရာတွေမှာရှိတဲ့ခန်းတွေရော22ခန်းမှာရှိတဲ့ခန်းတွေမှာသူတို့နေထိုင်စားသောက်ဖို့အတွက်ကအဆင်ပြေနေပြီတဲ့တခုပဲရှိတာကဒီလော့ဒ်ဒေါင်းစနစ်ကြောင့်တချို့ဒီလူသားတွေရဲ့သဘောသဘာဝအရာကဥမာကျွန်တော်ကလူတွေဒီကျွန်တော်တို့ခုကက်ဖန်လာမှာလာပြီးတော့ခြေတွေကဒီမှာလာပြီးတော့ site တွေဖန်နေဆိုတဲ့အကြောင်းဒီမှာလာနေရတယ်ဒီပုံမှန်ဆိုလို့ရှိရင်သူတို့ကလေဒီမှာလာပြီးဟိုတော့ဒီငါးဖန်ထွန်းလေပြန်လာမယ်ဒီခါကျမိသားစုတွေပြန်သွားမယ်အဲ့လိုမျိုးလုပ်နေတယ်သူတို့ကအခုကသွားလို့မရတော့ဒီလော့ဒ်ဒေါင်းဖြစ်ပြီးတည်းရပါတော့ဆိုတော့ကျွန်တော်တို့လိုက်ပြီးတော့မေးပြေးရဆိုသူတို့အနေနဲ့အဲ့ဒီမိသားစုနဲ့ပြန်တွေ့လို့မရတဲ့အခက်အခဲသူတို့မှာရှိတယ်အဲတချို့တွေဆိုလို့ရှိရင်ဒီကျန်းမာရေးနဲ့ပတ်သက်တဲ့ဟာမျိုးဒါမျိုးလည်းအခက်အခဲရှိတယ်ကျန်တဲ့ဟာကတော့သူတို့ကအဆိုးကြီးတော့ဖြစ်သေးတယ်သို့တော့ဒီကိုဗစ်ရောဂါရဲ့ဟာလားရောဂါကြောင့်ဒီခင်းချုပ်တဲ့ဒီကာဗျူးအစားရည်ဒီဟာတွေကဘယ်လောက်ထိသွားမလဲပေါ့နော်ကြရဲဆိုလို့ရှိရင်တော့ဒီရေလူသားတွေမှာလည်းအခက်အခဲကြီးပြီပေါ့သူတို့တွေ့လာနိုင်မယ်။ဘာလို့လဲဒီသူတို့ရဲ့ထုတ်ပုံတွေပေါ့ဒီပင်လယ်ဓာတ်တွေကမရောရဘူးဆိုရင်ဥပမာတကမာလုံးမှာရှိတဲ့စားသောက်ခံရဟိုတယ်တွေကလည်းပိတ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီရောရမရှိတော့ဆိုရင်ဒီဟာဒီရင်းမှာလည်းဘလို့မှဒါပူရှင်လာမယ်။အဲ့ခါကျရင်ဒီခြေတွေထွက်နိုင်တော့မှာမဟုတ်ဘူး။အဲ့ဒါဆိုတော့သူတို့မှာအခက်အခဲဖြစ်လာနိုင်ပါဟုတ်ကဲ့ရှင်နှစ်နိုင်ငံအစိုးရကပူးပေါင်းပြီးတော့အချိန်မီပေါ့နော်ဒီလိုလော့ဒ်ဒေါင်းကိစ္စတွေအိမ်ပြန်ချင်တဲ့လူတွေကိုပြန်ဖို့ပေါ့နော်ဒီလိုတချို့အခွင့်အရေးဖြေလျှော့ပေးတာမျိုးတွေဒါအချိန်မီမလုပ်ဘူးဆိုရင်နောက်ဆက်တွဲပြဿနာတွေမှာဒီရှင်ပြောင်းလို့ဒီမားတွေဘလူဒန်တွေခံလာရနိုင်လေရှင်ကျွန်တော်တို့အခုလက်ရှိသိထားတဲ့အခြေအနေရမှာပဲဟာဟိုအလုပ်ကံမရှိလို့နည်းနည်းဒုက္ခရောက်တဲ့လူတွေအတွက်ဆိုလို့ရှိရင်ဟာစားရေးတော်ရေးရတော့ဒါပရိုက်ကအသိနေသက်ဆိုင်ရာအာဏာပိုင်တွေကနေဖြစ်ဖြစ်အလုပ်ရှင်များဒီဒါဖြည့်ရှင်းလို့ရသူတို့နေထိုင်ရေးကိစ္စပြဿနာတွေလာပြီဒီကြားထဲမှာနောက်ဆက်တွဲအောင်ကျန်းမာရေးနဲ့ပြတ်ပတ်သက်တဲ့ပြဿနာဥပမာလော့ဒ်ဒေါင်းလုပ်ထားတဲ့အတွက်ကြောင့်မလို့အချို့ရောဂါတွေကကျွန်တော်တို့ဒီခံစားမှာဆိုလို့ရှိရင်ကျွန်တော်ဥပမာပြောမယ်ဆိုလို့ရှိရင်ယောဂကြီးသမားတွေဥပမာပင်စာယောဂါတို့အစကြီးမှာအဲ့ဒီဟာတွေကျွန်တော်တို့ခံစားမှာခုလို့မရအောင်ရေးတော့ operation လုပ်ရမယ့်ဟာတွေရှိတယ်ကီမိုသီရပီအစကြီးဒါတွေကိစ္စတွေဆိုဒီလိုဓာတ်တွေကိုဆေးရုံချိန်လုပ်တာစုရက်ထာနေခိုင်ရင်ဆိုတဲ့နေရာတွေမှာကျေးဥကြီးနေမှာလောက်တော့လားအဲ့ဒါတွေကိုအခုကျွန်တော်တို့ပို့ဖို့စီစဉ်ရတဲ့အခါမှာခက်ခဲဖြစ်တာပေါ့နော်ဘာလို့လဲဆိုတော့သူတို့ကျွန်တော်တို့ပို့ဖို့အတွက်ကအရင်တော့လို့မဟုတ်ဘူးကျွန်တော်တို့လိုက်ပို့မဲ့လူကလည်းဒီဟာယူရတယ်ဒီကျွန်တော်တို့ခရိုင်ရုံးမှာတွားပြီးတော့ခွင့်ပြုချက်ယူရတယ်ခရိုင်ရုံးမှာတွားပြီးခွင့်ပြုချက်ယူပြီးတဲ့အခါကျရင်ဒါ
ယောဂထိန်းချုပ်ကာကွယ်ထိန်းချုပ်ရေးဌာနရဲ့ခွင့်ပြုချက်လက်မှတ်လိုတယ်ပြီးရင်ကျွန်တော်တို့နေပြည်တော်မှာရှိတဲ့ကျွန်တော်တို့ရွာသကြီးပေါ့နော်ဒီမှာပြောရရင်သူ့ရဲ့ခွင့်ပြုချက်လိုတယ်ဒါတွေရသွားပြီးတော့မှကျွန်တော်တို့ကဒီခုနလူနာနဲ့ဒီစေယုံကိုသွားပြီးတော့အဲ့ဟိုခုနကျွန်တော်တို့ရဲ့တရားဝေးပါလေဆိုတော့ထိုင်းချုပ်၃နာရီဟိုဖတ်ရင်သွားလို့ကျွန်တော်တို့တရား9နာရီသွားအောင်ပြီးရင်လည်းကျွန်တော်တို့ကအဲ့ဒီရောက်ရင်ရောက်တဲ့နေရာမှာသူတို့ကဒီဟိုပေါင်ပေါ်လန်ရှိတယ်အဲ့ဒီဟာကိုဘုဘကရောက်လာကြောင်းလက်ခံပေးရမယ်စေယုံဆိုစေယုံအာနာပဲဆိုအာနာပဲလက်မှတ်ထိုးပြီးတော့မှကျွန်တော်တို့ကပြန်လာမယ်ဆိုလို့ရှိရင်ဒီခုနသွားခဲ့တဲ့ခရံရုံးနေကျွန်တော်တို့ရဲ့ရာဇကြီးတွေပြန်ပြီးအကြောင်းကြားအောင်ပေါ့အဲ့လိုအဲ့ process ကအဲ့လိုရှိရအဲ့ဒီဟာတွေကခုနပြောခက်ခဲပေါ့ဒါကြောင့်မလို့ဒီနောက်တစ်ခုကဒီကျန်းမာရေးနဲ့ပတ်သက်တဲ့အလို့ဒီမှာ transportation တွေအကုန်လုံးပိတ်ထားတဲ့အခါကျတော့နိုင်ငံကတော်တော်များများမှာကဟိုအနည်းနာတော့နားလည်မှုနဲ့တောင်းနေလို့ရတယ်ဆိုရင်နည်းနည်းလမ်းတဲ့နေရာတွေကိုမြို့နယ်တစ်ခုကတစ်ခုသွားရမယ်ဆိုလို့ရှိရင်ရေမောင်းလိုက်စီလို့ပေါ့တော့မရှိကြတဲ့အခါကျတော့ကျန်းမာရေးဖြစ်လို့သွားပြီးတော့ဟလာဝန်ဆောင်မှုယူမယ်ဆိုလို့ရှိရင်ခက်တော်တော်သူတို့ပဲတော်တော်လေးခက်ခဲတကယ်လို့နောက်နည်းနည်းနောက်တစ်ခါခက်ကြနောက်တစ်နှစ်ပတ်ပဲဒီခလာလေးခက်ကြလေသူတို့ရဲ့အခက်အခဲတွေကပိုပြီးတော့ဆိုးလေနောက်နေထိုင်ဖို့ကုန်ကြစည်းပြီပေါ့နော်နေထိုင်ဖို့ကုန်ကြစည်းဆိုတော့ဥပမာဖူကက်တို့ဒီကော့ဆမွေတို့ဒီလေကျွန်းတို့ကအင်တာမဈေးကြီးရဲ့ဈေးကြီးတော့သူတို့အတွက်နေထိုင်ဟိုနေစည်းကဘလို့မလို့သူတို့ရှာလို့မပေးနိုင်တော့ဘူးဖုန်းကြောင်းတွေမှာလည်းအရင်ကတော့စုပြီးသွားနေလို့မရဘူးတူစုတာနဲ့လည်းဒီကပြဿနာတက်အောင်မှာဆိုတော့ဒီပြဿနာတွေအများကြီးပဲရင်ဆိုင်ရမှာနောက်ဆက်တွဲကတော့သူတို့ရဲ့မိသားစုတွေပေါ့သူတို့ပြီးခုနဲ့မိသားစုတွေဒါတွေကလည်းအကုန်လုံးမြန်မာပြည်ရဲ့အရေးပေါ့အကုန်လုံးထားဟိုအခက်အခဲပြကြမှာဖြစ်